ကိုရီရှမ်းပြည်နယ်တောင်ပိုင်းရလေပြောင်းမှုဆိုင်အဲ့လိုစိုက်တာအမှဒီနေ့ပြောင်းမှုစိုက်ပြီးတော့လာကြည့်တာပြောင်းမှုတို့ပဲလိပ်ပြားတို့ဆိုရင်ထဲတာထက်အော်ပန်းနဲ့ပေါက်ပြီးတော့စိုက်လိုက်တယ်ဘာမှမြေဩစာရင်ဘာမှမထဲဘူးမရှို့ပြီးတော့လေအပင်မျိုးမရှို့ပြီးဆိုရင်လေအဲ့မှာပြောင်းမှုထက်ပြီးဆိုရင်နည်းနည်းပေါ့နော်9ပေ6ပေအကွာမှာပဲလိပ်ပြားလေးထည့်တယ်နှစ်သီးစားရတာပေါ့ဒီပပိုင်းတော့လေအဲ့နဲ့ကိုကအညာသူတောင်ပိုင်းကိုရောက်လာတော့ကိုကတောင်သူလောက်တာတခါမှမရှုံးဘူးလောက်တာ3နှစ်ဆက်တိုက်ရှိပြီတခါမှမရှုံးဘူးတော့အကိုလက်ကပြောတယ်ဘာရီယာတဲ့ချွေးမကားတဲ့ရောင်းတာမှန်းသွားတယ်တဲ့မှန်းတယ်လေတောင်သူဆိုတာလေတိလားအဖက်ဘက်ကလည်းကြည်ရတယ်ယာဒီဥဒုဈေးနှုန်းအပြောင်းအလဲအတက်ကြနိုင်ငံရေးအခြေအနေအဖက်ဘက်ကနေအကုန်ကြည့်ရင်တောင်သူတွေကမစင်ရဲဘူးဒါပေမဲ့ဖြတ်ထိုးညံနဲ့အုံနောက်နဲ့တော့တုံးရမယ်လို့ကိုကတော့တွေးတယ်လို့အားကြည့်ခဏကြီးပဲလုပ်နေလို့လည်းမရဘူးတိလားတခါတလေညံလေးဘဟုတုတလေးအတွေးခေါ်လေးတွေ